တချို့ကမလေးရှားလိုနိုင်ငံမျိုးမှာဟိုတယ်ငှားမယ်ဆိုဒီအရင်ကြီးမယ်လို့ထင်နေကြပါတယ်တကယ်တမ်းတော့အဲ့လိုမဟုတ်နိုင်ပါဘူးဟိုနိုင်ငံထဲဆေးသက်သာတဲ့ဟိုတယ်တွေဒီမလေးရှားမှာရှိပါတယ် Let's go Let's go အဲ့ဒီဆေးသက်သာတဲ့ဟိုတယ်တွေကိုရှားဖို့အတွက်ကိုလည်းဘာမှခေါင်းစားနေစရာမလိုပါဘူးကိုနေခြင်းတဲ့နေရာကိုတဲခြင်းတဲ့ဟိုတယ်ကိုနိုင်တဲ့ဘတ်ဂျက်နဲ့ကန့်ညီတဲ့နေရာတွေကိုအလွယ်တကူရှားလို့ရတဲ့ app ကို affiliate တွေ့ထားပါတယ် affiliate ကိုယ်တိုင်လည်းဒီ app ကိုသုံးပြီးဟိုတယ်ငှားဖို့တာကြောင့်ဒီ app ကို recommend ပေးတာဖြစ်ပါတယ် app လေးကတော့ booking.co လို့ခေါ်တဲ့ဒီ app လေးပဲဖြစ်ပါတယ်ဒီ app လေးကအသုံးပြုရလွယ်ကူလို့အသုံးပြုနေအသေးစိတ်ကိုတော့ affiliate မပြတော့ပါဘူးနော်ဒါပေမဲ့ဒီ app လေးကိုသုံးပြီးတော့ KL မြို့လယ်ကမြန်မာငွေ2000ကျော်တန်းပလင်းငွေ50ကျပ်တန်းတန်းနဲ့တဲလို့ရတဲ့ဟိုတယ်လေးကိုတော့ affiliate ထည့်ထားပေးပါမယ်ခင်ဗျာပထမဆုံး App Store မှာကြာပြီးတော့ Flip တို့ bokem.com ဆိုပြီးတော့ Flip တို့ရိုက်ရှာလိုက်မယ်ပေါ့နော်ပထမဆုံးဒီမှာ bokem.com ဆိုတာလေး Flip တို့တွေ့မယ်ဒီမှာပထမဆုံး Flip တို့တွေ့တဲ့ bokem.com ကိုပဲ Flip တို့ download ဆွဲရမယ်ပေါ့နော် Flip မှာကတော့ download ဆွဲပေးတာဖြစ်တဲ့အတွက်ကြောင့်မလို့အပ်တော့ပါဘူးအဲ့တော့အခုမှစောင့်ဖတ်မဲ့သူတွေဆိုလို့ရှိရင်တော့ download ဆွဲဖို့လိုအပ်ပါတယ်ပြီးပြီဆိုလို့ရှိရင် Flip တို့ app ထဲကိုဝင်ရမယ်ပေါ့နော် app ထဲကိုဝင်လိုက်မယ် app ထဲကိုဝင်မယ်ဆိုလို့ရှိရင် Flip မှာကကြတော့ဒီအကောင့်ဖွင့်ပြီးသားဖြစ်တဲ့အတွက်ကြောင့်မလို့အကောင့်ထပ်ပြီးတော့ဖွင့်စရာမလိုဘူးအခုမှ app ကို shut down နေသူတွေဆိုလို့ရှိရင်တော့အကောင့်ဖွင့်ပေးရမယ်ပေါ့နော် okay အားလုံးအကောင့်တွေဘာညာဖွင့်ပေးပြီဆိုလို့ရှိရင် Flip တို့ရဲ့ဒီ home screen ဒီတိုင်းဖြစ်သွားမှာပေါ့နော်ဒီတိုင်းလာပြမယ်အဲ့ဒီမှာပထမဆုံး Flip တို့လောက်အောင်ပါလဲဆိုတော့လူပုံစံလေးပြထားတဲ့နေရာလေးပေါ့နော်ဒီလိုပုံစံလေးပြတဲ့နေရာလေးမှာ Flip တို့ကဒီဘရုံးကဘယ်နှရုံးယူမှာလဲအခန်းဘယ်နှခန်းယူမှာလဲဆိုပြီးတော့ Flip တို့ကြည့်လို့ရတယ်ဘယ်လိုပြောမလဲကိုရွေးချယ်လို့ရတယ်ပေါ့နော်အဲ့တော့ Flip တို့ကကျတော့တခန်းပဲယူမှာဖြစ်တဲ့ကြောင့်တခန်းယူမယ် okay နောက်ပြီးပြီဆိုလို့ရှိရင်အောက်မှာခလေးဘာညာပါလားဘာညာပေါ့အဲ့ဒါကကျတော့ Flip တို့ပုံစံကိုကြည့်ချက်လို့လဲပေါ့နော် Flip မှာကကျတော့အဲ့လိုဒီတိုင်းလည်းပဲမပါဘူးလို့ပြောလိုက်မယ်ပြီဆိုလို့ရှိရင် apply ကိုနှိပ်လိုက်မယ်ပေါ့နော် line ကိုနှိပ်လိုက်မယ်နောက်ပြီးဆိုလို့ရှိရင်ဒီနေရာမှာ date ကို Flip တို့ရွေးရမယ်ဒီမှာ date ကို Flip တို့ရွေးရမယ် okay အဲ့တော့ Flip ကကြတော့ဒီ15ရက်ပေါ့နော်15ရက်နေတဲ့မယ်ဆိုလို့ရှိရင် Flip တို့16ရက်နေအထိပေါ့1 night လို့ဒီမှာအောက်မှာရေးထားတယ်ပေါ့နော်1 night okay Flip ကတော့1 night ကို Flip ရွေးလိုက်မယ် okay 1 night ကို Flip နှိပ်လိုက်မယ်ပြီးဆိုလို့ရှိရင်အပေါ်လို့မှ Flip တို့မလာပြတဲ့နေရာလေးမှာ Flip တို့ကအမ location ကိုတဲကျင်တဲ့ location ကို Flip တို့ရွေးရမယ်ပေါ့နော်အဲ့တော့ Flip တို့အဲ့ location ကိုတစ်ချက်နှိပ်မယ် Flip ကကြတော့ဒီမှာ KLCC ရို့ Flip ရေးလိုက်မယ် KLCC okay KLCC လို့ဖိလဲရေးပေးဆူရီယာ KLCC ဒီအောက်ကဟာဖိလဲရေးလိုက်မယ်ပေါ့နော် okay အဲ့ KLCC ဖိလဲရေးလိုက်မယ်ဆူရီယာ KLCC okay ဒီဆိုလို့ရှင်ဖိလဲတို့ဒီ set ကိုခင်ရမယ်ပေါ့နော်ရှာလိုက်မယ် okay okay ရှာလိုက်ပြီဩဩရှာလိုက်ပြီဆိုလို့ရှင်ဖိလဲတို့ဘယ်ဟာ step ပြီးတော့ရွေးရအောင်မလဲဆိုတော့ဖိလဲတို့ဒီမှာပေါ့နော် filter ကို ဖိလဲတို့နှိပ်လိုက်မယ် filter နှိပ်လိုက်ပြီဆိုလို့ရှင်ဖိလဲတို့ဒီမှာဖိလဲတို့နိုင်တဲ့ budget ကိုဖိလဲတို့ရွေးရမယ်ဒီမှာ budget your budget for one night မတညာအတွက်မင်းပတ်စံဘလောက်သုံးပါလဲဖိလစ်ကကြတော့တညာအတွက်ဖိလစ်အနည်းဆုံးဖိလစ်ပြောထားတဲ့အတိုင်းရန်ငွေ2000ကျော်မလင်းငွေ22ကျပ်လောက်နဲ့ဖိလစ်သုံးမယ်ပေါ့နော် okay တော့ဖိလစ်ဒီမှာ20ကိုဖိလစ်ယူလိုက်မယ်အောက်မှာကိုလိုချင်တဲ့ဟာတွေကိုယူချင်တဲ့ဟာတွေ wifi free တွေ parking free breakfast free တွေ dinner free ပိုင်းကရှိတယ်ပြားစီလားအများကြီးကိုယူချက်လို့ရတယ်အမှဖိလစ်ကတော့မယူတော့ဘူးဒါလေးပဲဖိလစ်ယူလိုက်မယ် okay နောက်ပြီးဆိုလို့ရှိရင် show ကိုဖိလစ်တို့ယူလိုက်မယ်ပေါ့နော်ဖီလိုဒီမှာ okay 20တန်း20တန်းလေးကိုပြန်ဖီလိုတို့15ချက်တန်းလေး20တန်းရှိတယ်15ချက်တန်းရှိတယ်ဖီလိုတို့ထပ်ပြီးတော့ရှာလို့ရသေးတယ်ပေါ့နော်ဖီလတာကိုပဲဖိနေလို့နည်းနည်းလေး30လောက်ဖီလိုတို့ချက်သုံးကြည့်မယ်30 okay 30လောက်ထပ်သုံးကြည့်မယ်ဆိုလို့ရှိရင်ဖီလိုတို့ဘယ်လိုကောင်းတဲ့ဘယ်လိုမျိုးကောင်းတဲ့ဟောရမယ်ဖီလိုရှက်ရှုံး29ချက်တန်းဆိုတော့ရှိတယ်ဗျ29ချက်တန်းဆိုလို့ရှိရင်ဘူကစ်ပစ်တန်းမှာတော့ရှိတယ်ဘုကေပင်နမအဟိုတယ်ရှိမယ်ပေါ့နော်ဒီမှာအဟိုတယ်ကိုတဲလို့ရတဲ့ဒီဒါဆိုလို့ရှိရင်29ချက်တန်းဟိုတယ်မှာရတဲ့ service တွေကိုအဲ့လို့ရတဲ့နေရာတွေပါညာပေါ့ဒါကိုပတ်သက်ကိုရှားကြည့်လိုက်ပါဖိလစ်ကဒါကကြတော့ဖိလစ်ဒီတိုင်းဘယ်လိုပြောမလဲဒီတိုင်းအဆန်းပြတာပေါ့နော်ဒီမှာဆိုလို့ရှိရင်22ချက်တန်းဒီကောင်လေးဆိုလဲဖိလစ်ကနာအဲ့ review ကိုကြိုက်တဲ့ review ကိုဖိလစ်တို့သွားကြည့်လို့ရတယ်ကိုကြိုက်တယ်ဆိုလို့ရှိရင်အောက်မှာကိုအများကြီးတိလာလို့ရတယ်ပေါ့နော်ဒီမှာကျတော့ location ဆိုတော့ဘယ်ဟာနဲ့ဘယ်လိုနီးတယ်ဘယ်လိုသွားလို့ရတယ်ဘာညာရှိတယ်ပေါ့နော်အောက်မှာအများကြီးအောက်မှာ review ရေးထားတဲ့သူတွေအများကြီးရှိတယ်
မကူပတာကိုလိုက်ပြီးတော့ချက်လို့ရတယ်ဗောနဒီမှာအောက်မှာဆိုလို့ရှိရင် review တွေအများကြီးရှိတယ်ဗောနအဲ့တော့ဒီကောင်းမကောင်းမကောင်းမကောင်းဆိုတော့ကိုပတာကိုချက်လို့ရတယ်ပြီးဆိုလို့ရှိရင် filter တို့ဒီပုံတွေကို filter တို့ show လို့ရတယ်ပုံတွေကြည့်မယ်ဘလိုပုံကဘလိုဟိုတဲကဘလိုမျိုးလဲဆိုတာဗောနโอเคနောက်ပြီးဆိုလို့ရှိရင်ဒီမှာ23ညတန်ဆိုလို့ရှိတယ်ဆာဟာလာဆာဟာလာโอเคဒီမှာဆိုလို့ရှိရင်လည်း magic မှာသူ့မှာရနိုင်တဲ့ဟာတွေဆိုလို့ရှိရင်ဒီမှာ wifi free ရှိမယ် view ကောင်းမယ်ဘာညာ parking ရှိမယ် shower ရေချိုး destination barbecue ဘာညာတိရမလား no secret တို့ဘာတို့တော်တူဘူး our frauders တို့ဒီမှာအများကြီးကိုဘာသာကိုကြိုက်တယ်လို့ကိုဘာကမ26 26ကျလောက်ကိုတုံးမယ်ဆိုလို့ရှိရင်ဒီကုကန်နေပါတယ်ပါပါတဲ့ဒီဟာတွေရမယ်26ကျဆိုလို့ရှိရင်ဘလောက်မှမရှိရင်မငွေတွေဘာညာတွက်လာမယ်ဆိုလို့ရှိရင်ပေါ့နော်2000ကျော် 3000 နီးပါးလောက်သွားကြမှာပေါ့โอเคအဲ့လိုမျိုးတွေကိုဘယ်လိုပြောမလဲဈေးပေါ်တဲ့ဟိုတယ်တွေအများကြီးရှာတယ်လို့ရတယ်ပေါ့နော်တချို့ကကျတော့မလေးရှားမှာအဲ့လိုမျိုးဒီမှာ28ကျတန်းဒါဆိုလို့ရှိရင်28ကျန်းနဲ့မေရှားမှာဈေးကြီးတဲ့ဟိုတယ်တွေပဲရှိမှာလေနော်မဟုတ်ဘူးဈေးပေါ်တဲ့ဟိုတယ်တွေလည်းရှိတယ်အဲ့ဒါကိုပဲတော့ကိုချာချမ်းပြီးတက်တက်ဖို့တော့လိုတာပေါ့နော်โอเคမလေးရှားကိုအလဲလာမယ်ဘတ်ဂျက်သမားတွေဆိုလို့ရှိရင်ဒီလိုမျိုးဈေးပေါ်တဲ့ဟိုတယ်တွေကိုချာတဲလို့ရပါတယ်လို့ဖီလစ်ကတရားနေပြီးတော့ပြောချင်ပါတယ်ဒီမှာ23ကျန်း24ကျန်းဒီကောင်းနေဥပဒေနဲ့ပြောမယ်ဆိုလို့ရှိရင်ဖီလစ်ရဲ့တလားတာဖုံးပေထဲတဲ့ဖုံးပေတောင်မှပဲတလကိုအနည်းဆုံးက30ရှိတယ်ပေါ့နော်ဒီမှာဒါလေးတွေဆိုလို့ရှိရင်ဖိလစ်မုတ်စားတဲ့ဒီကလေးမုတ်စဘိုးလောက်ပဲရှိတယ်ပေါ့နော်ဒီတလောက်တန်လေးတည်းအဲ့တော့ဘတ်ဂျက်သမားတွေအတွက်ဆိုလို့ရှိရင်အရန်ကိုအဆင်ပြေတဲ့ဟိုတယ်လေးတွေဖြစ်ပါတယ်အကြီးဒီလိုမျိုးဟိုတယ်လေးတွေကလည်းတကယ်ဖိလစ်ကိုယ်တိုင်လည်းဒီ app ကိုတုံးပြီးတော့ဖိလစ်ဟိုတယ်တဲဘူးတယ်ပေါ့နော်ဒါကြောင့်မို့လို့ဒီ app ကတကယ်လေးကောင်းပါတယ်အဲ့ကြောင့်မို့ဖိလစ် recommend ပေးတာဖြစ်ပါတယ်ဒီ app လေးကတော့ booking.com app ဖြစ်ပါတယ်ပေါ့နော်အဲ့တော့ဒီ app လေးကိုအခုဖီလေးဒီမှာခဏစံပြတာဖြစ်ပါတယ်အားလုံးမလေးရှားကိုအလဲလာရင်ဒီအက်လေးနဲ့ဈေးသက်သာတဲ့ဟိုတယ်လေးတွေရှာတန်းနိုင်ပါခင်ဗျာ Let's go Let's go Kra Kra Pa Pa Pa